Atana Bhagavato Arahato Dhamma Dhammo Kata Namo Atana Bhagavato Arahato Dhamma Dhammo Kata。松也的呢对呀面松也的呢当啊面松也的呢呼可说啊都也的呢面都骂你的话谁呀的肯记住心皮都不懂哎呀妈哈把你的母狗谁呀都便宜当到你的路阿姨满月辛苦不做不妙满手可到大家也高木感谢的那路上မိမိတို့အလိုမရှိရကုန်သောဘေးဥပါယံဆွေအနည်းအတွေ့တွေတို့ကင်းစင်လျက်ပြောင်း၏လိုလားတောင်းတအပ်သောမအိုမတည်အမြဲနေရာဖြစ်သောမြတ်နိဗ္ဗာန်သို့၎င်းဒုက္ခခတ်သိမ်းတို့မှကင်းငြိမ်းရာအမှန်ဖြစ်သောမြတ်နိဗ္ဗာန်သို့၎င်း1500ကိလေသာအဘူဒ္ဓအလောင်းဓာတ်တို့၏ကင်းရာငြိမ်းရာသိမ်းရာအမှန်ဖြစ်သောမြတ်နိဗ္ဗာန်သို့၎င်းယောဂီအပေါင်းသူတော်ကောင်းတို့ကျင့်ကြံပွားများအားထုတ်ဆဲဖြစ်သောဒါနသီလတမထဝိပဿနာဉာဏ်မှတစဉ်မဲ့ဉာဏ်တို့ကျေးဇူးပြု၍နိဗ္ဗာန်တို့လင်းမြန်စောစွာရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ကိုဖြစ်ကြပါစေအလုံးစင်အတိုင်းကျင့်ကြံပွားများအားထုတ်ပါမည်အရှင်ဖေယျာဟံဗန္တိဟံဗန္တိဒီလေနိမတာပိသတိလံဓမ္မယာသာမိနုဒံဘဂဝါဒီလံဒီတာမေဝန္တိဒုတိယမိဟံဗန္တိဒီလေနိမတာမဟာဝဒာမိဓမ္ဝတိထာနမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောဗုဒ္ဓံသရဏံဂစ္ဆာမိဓမ္မံသရဏံဂစ္ဆာမိသံဃံသရဏံဂစ္ဆာမိဗုဒ္ဓံသရဏံဂစ္ဆာမိဓမ္မံသရဏံဂစ္ဆာမိသံဃံသရ
Dudiyampi Baudhantranam Kesami Dudiyampi Dhammantranam Kesami Dudiyampi Tangantranam Kesami Dudiyampi Baudhantranam Kesami Tadiyampi Baudhantranam Kesami Tadiyampi Dhammantranam Kesami Tadiyampi Tangantranam Kesami Tadiyampi Baudhantranam Kesami Tadiyampi Dhammantranam Kesami Tadiyampi Tangantranam Kesami Titrena Kamana Brebona Panadibhata viramani dekhabrantamariyami Panadibhata viramani dekhabrantamariyami Adinadana viramani dekhabrantamariyami Adinadana viramani dekhabrantamariyami Kamedumesasara viramani dekhabrantamariyami Mudavara viramani dekhabrantamariyami Mudavara viramani dekhabrantamariyami Turamiraya mesabhama dadhana viramani dekhabrantamariyami Turamiraya mesabhama dadhana viramani dekhabrantamariyami Sivitai Sazamanobi Dekhabrahai Nasasamiya Sivitai Kvirorui Yodhe Nandehu Khosu Ato Khandangava Yonanabhago Sazamanobi Jāṁ-myū-myū-jāṁ Sun-lo-yā-nyā-dolē Dekhā-brehāṁ Sau-dī-thā-ātā Ngā-vā-dī-lā Dekhā-bhūtā-myā-gū Dayā-nā Dayā-ātā-nī-jī-ātvī Nasasami Masolo Masupyedovapaya Masupyedovapaya Siwita Payama Ama Pani Tisa Sura Debido Aku Kauditare Nava Dilao Deya Nare Che Deya Ato De Che Bidwaino Keta Mishiwano Tisa Sura Loa Mwila Boyle Divisi Piyaru Kana Valido Lura Masono who did thou? Piercili Kaime, Matabu Chini Kaime, Matabu, do them Matabu Amakanari, Ormana. Poe made it. Mamma Piemala, Limpi Mala. Mamma Piema. Mudawara with Amri de Cabana, the Maria, I mean, Malaura. Eh, ya, ya, ye did it. Now you saveta mate it. Ah, told me, Yogi did it. Mimi, Saudi, do, di lau, swim, yes, or di lau, kankai mama, di sabalu, bano. Mayachi, a John Diali, Sansidama, Adadi le Bade, Dilano, Idame Bonya, Idame Bonya, Neba Nanda, Neba Nanda, Piseyo, Piseyo, Hotu, Titreni, Nanda, Pisinga, Dilan, Tamanda, Dugan, Gatua, Abama, Dina, Tama, Dita. Yamuraya Tata Narani Ngaya Ngaze Shikuni Goza Degri Tongdo Akune Se Chakuni Wasu Lasu Sali Krini Ngaya Tong Sali Gu Julayla Nse Ngaya Tauja Nima Singbu Nainga Arina Country Hotel Dwinai Tama Mauna Mamiya Adema Singin Jinba Julu Ato Deya Desene Guji Miok Neibang Wena Ngaya Deya Zikanya Dudiya Ni Deya Wai Sisim Shibai Kilo dia awak sih sama, lengan tamu ni mian dia,
ဇီဝရေလုံငန်းနေပြီပြီးတော့တခေါင်းစားနှခေါင်းစားတိပါစေတလုံးစားနှလုံးစားလေးတိပါစေလမ်းကြောင်းလေးတွေပွင့်လင်းပါစေဆိုတော့အခုလိုအားခဲရောက်ရှိလာကြတဲ့ဓမ္မမိတ်ဆွေတို့တော်ရှင်အပေါင်းတို့မြတ်ဗုဒ္ဓရဲ့အလိုတော်ကြတဲ့အတိုင်းကျေးဇူးတော်ရှင်အက္ခမဟာပါဏိတာမုဟုဆရာတော်ဖျားကြီးရဲ့ဥပနိတိယကိုခံယူပြီးတော့မှဒီနေ့ဒုတိယနေ့ညမှာလည်းပဲဒုတိယနေ့နေ့လယ်ပိုင်းမှာလည်းပဲဓမ္မမိတ
Neighbor, we so that this are the Ali Nejidu Same, Badiaro. So, Lekana Nyami, Neighbor, we, Lekana, Miami. Lekana Sura Bale, so digging Didi Jaja, Didi Jaja, Shin Lim, Shinkayavi, Lekana Nyami, Neighbor, we so that this are the Ado, no, no, get down Didi Ali, the Naja Hoja, my pity to John. တက်တက်တာတာရှမ်းချမ်းတာတာလေးထိုင်းမတရားလေးတွေနာကြကြရအောင်ကဲဒီကနေ့ဆိုရင်ဓမ္မမောင်နှမများမြမပြီမှာမြို့တိုင်းမြို့တိုင်းမှာအခုဆိုရင်ပရဟိတအဖွဲ့တွေဖွဲ့ကြတယ်အများကြီးပဲเนาะဓမ္မလာမင်းเนาะဓမ္မမိတ်ဆွေအများကြီးရှိပြီမဲ့ဓမ္မမောင်နှမများဆိုတာတော့မြမပြီမှာတခုမှမရှိသေးတဲ့နာမည်တခုပါပဲเนาะနောက်ပြီးတော့မှအဲ့ဓမ္မမောင်နှမများဆိုတဲ့တင်္ကေတကိုသာသနာအလံကိုမူတည်ပြီးတော့ဗောနောဗုဒ္ဓရဲ့ရောင်ကြီးတော်6တွေ့ကိုနောက်ခံထားပြီးတော့မြန်မာပြည်မြေပုံနဲ့ထည့်သွင်းထားတာလည်းမြန်မာပြည်မှာမရှိသေးတဲ့တင်္ကေတတစ်ခုပါပဲအင်မတန် definition ဖွင့်ဆိုလိုက်သိကောင်းပါလေဗုဒ္ဓရဲ့ရောင်ကြီးတော်တွေဒီဒီနေ့ဒီစက်ကြဝလာအနန္တမှာမပြတ်ဘူးလားပြတ်ပါပါဘုရားတို့ရဲ့ဗုဒ္ဓရဲ့တရားတွေစင်ကာပူနိုင်ငံမလေးရှားနိုင်ငံထိုင်းနိုင်ငံတကဘာလုံးစက်ကြဝလာအနန္တကိုပြန့်လွင့်မယ်လို့နောက်ခံပြီးတော့မှအဲ့မှာဘယ်ကနေစနိုင်တယ်လို့ဆိုမြန်မာတပြည်လုံးအခုရှိနေတဲ့ဓမ္မမောင်နှမများအားလုံးဒီတဏ္ဍာရီငါလုံးတိုင်းတဲ့ပြည်နဲ့အတီးတီးရမပါဘူးလားပါပါပါဗျာအတိတ်ပဲမပြည့်စုံဘူးလားပြည့်စုံပါအဲ့ဒီအတိုင်းပဲအခုဒီမှာလည်းပဲမြို့နယ်အတီးတီးရတိပိကတရဆရာတော်တွေကအစဦးဇင်းတို့အပါဝင်အထိပေါ့ဆရာတော်များအားလုံးကိုသူကံနဲ့သူသူဆရာနဲ့သူတကာကြိုက်ကြပါစေဆိုတော့ဓမ္မမောင်နှမအဖွဲ့ရဲ့ဥဆောင်ညွှန်ကြားတဲ့လူတွေကနေငွေကုန်ကြေးကြတဲ့အခါလုပ်ငန်းတွေအပြတ်ခံပြီးတော့ဆရာတော်တွေများကိုပင်းဖိတ်ပြီးတော့မှတရားဒေနာဆွနေကဒီလိုလုပ်တဲ့ကုသိုလ်ဟာအင်မတန်မှတန်ဖိုးရှိပါတယ်နော်။အေးအဲ့ဒီထဲမှာဦးဇင်းတို့ကလည်းတန်ဖိုးရှိတဲ့အချိန်လေးတွေကိုပိုင်းခြားပြီးတော့ဦးဇင်းတို့အလုပ်လုပ်ကြရတယ်။ရုပ်တို့ကိုယ်အသက်ကိုကိုယ်မနှမျောဘူးလား။မနှမျောပါဘူးခင်ဗျာ။လူတိုင်းလူတိုင်းသေချင်တာလားနေချင်တာလား။နေချင်ပါဗျာ။နေချင်တယ်အသက်60အဖွာလဲဘာလို့ရှင်တို့နေချင်တယ်တရားကြော်တဲ့အဖွာဖိုးလဲနေခြင်းတော့ဘသူမှဒီလူဘွားကြီးမစွန့်ခြင်းကိုယ်အသက်ကိုတမျောရင်ပြေးတာကြီးအချိန်ကိုတန်ဖိုးထားဘာကိုတန်ဖိုးထားတော့အချိန်ကိုတန်ဖိုးထားဘဝဟာဘာနဲ့တိဆောက်ထားတယ်လဲဒီလားအချိန်နဲ့အခုဦးစင်းသီလပြီးတဲ့စက္ကန့်လေးတွေပြန်လိုခြင်းလို့ရသေးလားမရပါဘူးဖြတ်ဖြတ်ဖြတ်နဲ့ကုံဆုံးကုန်ပြီဒါကြောင့်ယုတ်ခင်ဗျာကိုယ့်ရဲ့လုပ်ငန်းအထက်မှာကိုယ့်ရဲ့အိမ်မှာပတ်လည်နာယီထားပါထင်သာမြင်သာတော့နာယီထားဦးဇင်းတပတ်လည်လို့나이တွေထားအရှင်ဖះတဲ့나이ဂရေစီပဲမဟုတ်ဘူးဒီအတိလေးတိလိုက်တဲ့ခါမှာထိုင်တိုင်းထိုင်တိုင်းမှာ나이မြင်နေရအရာတန်ဝေကတခုနော်ဦးဇင်းတို့ဟောတဲ့တန်ဝေကခဏတာပဲအဲ့ဒီ나이လေးကတစ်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 နဲ့နောက်ကိုပြန်နေတာလားရှေ့ကိုသွားနေတာလားရှေ့ကိုသွားနေတာရှေ့ကိုတစ်ချက်သွားလိုက်တိုင်းတော့ဟေး나이ကြည့်နေတဲ့မိမယောက်ျားပေါ့သူကပြောနေတယ်နေ့အသက်ကိုနေဖို့အချိန်တစ်စက္ကန့်တစ်စက္ကန့်တစ်စက္ကန့်ရောက်သွားပြီတဲ့ဘသူကပြောနေတော့နာယီရတို့တရားဟောနေတာဓမ္မဂတိကပလင်မော်မှာထိုင်ဟောမှာတရားမဟုတ်ဘူးနော်ကြည့်လိုက်တိုင်းကြည့်လိုက်တိုင်းမှာအရာရာတိုင်းမှာဘာတွေနဲ့ဖွဲ့စည်းထားလဲဓမ္မတွေနဲ့ဓမ္မနဲ့ဖွဲ့စည်းထားတယ်တဏှာစိတ်နဲ့ကြည့်နော်လိုချင်စရာပေါ့ဓမ္မစိတ်နဲ့ကြည့်နော်တန်ဝေကရစရာဟုတ်လားမဟုတ်လားအိမ်သားမှာလဲထားနာယီဟုတ်လားမလားဒီမှာတော့ရေးလိုက် restroom အမလေးဇင်ခံမဲ့အခန်းဆိုပဲဇင်ခံနေရင်လည်းတေပေတေမင်းခေါ်နေဦးလားခေါ်ပါပါဘုရားထမင်းစားရင်လည်းခေါ်ပါပါဘုရားဟိုတက္ကမယင်ဒီမှာမနေ့ကဆုံးသွားစားတယ်ဟောနေ့ဆုံးနေစားနေရင်လည်းရောက်တဲ့ချိန်က10နာရီပြန်လာတော့17နာရီဆုံးစားနေရင်လည်းတေဖို့ဘယ်လောက်နှီးသွားပြီ5နာရီအခုတီလာပြီးရင်လည်းတေဖို့10မိနစ်နှီးသွားပြီတူတော်ကောင်းအလုပ်လုံးနေရင်တော့တေမင်းကလက်မခံဘူးနော်နေ့ကနေတူတော်ကောင်းအလုပ်ဘာပဲလုပ်လို့နေ့ကလူလောကကိုဧည့်သည်အဖြစ်နဲ့လာတာလည်းငါအကြာကြီးမထားနိုင်ဘူးတဲ့စင်ကာပူနိုင်ငံမှာဗီဇာတက်တန်းကိုရင်နေလို့ရပါမလားမရပါဘူးပြန်ပေါ်အချိန်တန်တော့နေရပါဘူးဒီဘဝမှာနေရမယ့်အချိန်လေးဂုံပြီတဲ့တေမင်းကတို့ပြောပြီနင်ဘယ်ဘဝသွားမလဲကိုယ့်အကူစဉ်းစားထားဟုတ်တယ်မလား
ကူရမှာနော်ဘဝတခုကူရမှာအဲ့တပည့်တော်တို့သူများပေါ်မှာမကောင်းတာတွေမလုပ်ဘူးကောင်းတာတွေလုပ်တယ်တပည့်တော်အဲ့ဒါကြောင့်နတ်ပြည်ရောက်မှာဒေချတယ်โอเคနတ်ပြည်ရောက်တဲ့နေရာမှာတော့မှာတောတပန်နတ်နဲ့ယူယူနတ်နဲ့တူပါမလားတူပါဗျာယူယူနတ်ကတော့သူ့ရဲ့ဘလောက်ပဲပရိသတ်ဘင်းကိုဆွတ်စားတယ်ပြောပြောတက်တံပြည့်ရင်တော့စုတီစိတ်ကြမှာဒေချတယ်နော်ဒီမှာတရားနာနေတဲ့ယောက်ျားတရားနာနေတဲ့မိန်းမအား
No, don't make people there, Bawa did it. Tota wada, Nabo no corre, and Naga Sini need it, same at Dome Yabu. Those and at the Boma, Nabo no do, Benabonja. Nasa Chaboma do, Nayemasu, Bawa Bomyazwa. Delisan Boama, don't make people there, Delisan Machine. No, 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 Digon Boa, Delisan Nayeted a beta, a wema bade beta. Beta bom yazwa she did jing at the live tone in a beta, amwe beta, piabu beta, beta bom mayazwa, beta. Near this and beta, a do again, Nimaro, not the mili one and son, Naja or Queen Naji, a guy can, a do again. Bomi ne mobuno. But do hotea. Boda hoda, D1 to da toma paji, Boda and no treasure. Nayene, change out amovu is in one. Nabi ne, miaupenam hoba. Buddha, Hoda, you, Paul, went in town, Bobby, Jim, today, be them, and all. Do the alumnu, Boa, Dan, the Yajima, Madida, Dule, Waza, Pisa, Libago, Madi, all, Nimio, Zone, Pongue, Haraga, Awaza, Nete, Dueta, Taya, Mianu, Amumu, Abdulu, Dena, Eddie, Madide, Pisa, Libago, Madi, all, Pongue, Awaza, Ne, Lujimu, Tanajo, Dubawa, Dan, the Yama, The Kana beat the Kana Yala Gera, Be Kana Be Yaya, Badisa Toka Suraga, Sieda, Disa Suraga, Mana, Dajo, Kana Yara, Amangan Chanda, Mala, Sie Mala, Dajo, Yaboda, Nino, Nabi Yalu, Wamadane, One, and Nakana, Toka, Sie Bede, Biama Pilu, Wamadane, Biama Kana, in a Dinija, and Suti de Jam, eh? Mibo, Yai, Abo, Tedwara, Badadine, Tedwara. My dear, daddy, the Medevola. Mibum ya, a boy, hey, gone like that, the only done a yellow woman, ya, At the Linga ชอบเสร็จลาผิดตาหมีบงเปียนอบอเตตวาตะกะโลเวก้องไล่ตาลูบัวมาต้องเสร็จตะบงมาอก้องซุงสุบิ่ดอมะเปียนจินวุสุโลยะล่ะไม่ยะบ่ครับบาลุจ๋ามาไม่ยะครับติชาเลยเนาะมะเนี่ยเปียวตะโลตะทีผิดมามะเตชาดอเลติยะมาดอติชาเลยอะหลาดิโนนะลงต้วยทามาเนาะอะหลาดิโนนะลงต้วยทาถ้าจังอุชิเนี่ยซาอ๊อกซุมาบาผิดผิดขณะลีบาซาเยอ๊อกซุมาเนาะดาอุชิเนี่ยเล็ดต้งสึกาเว บ่จังเลยสิรอตับบี้ตินคายอเนชาลิตับบี้อลงสงดอตินคายอปู่มะพี่เปลี่ยนโลผิดบ่ล่ะเตียมันเนี่ยมาดิผิดพี่มาเพียงเปลี่ยนครับครับบาเมียเมียตะเลเมียครับบาพี่พี่ครับนายสักกะนายนี่ฤยุ่ยแดงฤยุ่ยแดงมาโตเนียแม่เฉิงนี้ฤยอกๆทัวบีเนาะครับแต่มาโตก็โหเบ็ดก็จี้บัวล่ะเนี่ยช้ําตาล่ะเนี่ยง่ํามามะนิดตรงอ่ะปีเกเดละลงอ่ะดอลลาร์ 30 ไปโตเตไปแม้เนียแม้เฉิงก็ย่อทัวบีโอ้ยล่ะแต่แม้ไม่ยิ่งมีอย่างพุ่งกวยไล่ตาอ่ะอวิชชาดูเฉินตาก็เดนน่ะเกยุดูถ้าจังเนาะตมุติยาเป็นเลยอีแท้มายีดิเบร้อมาตอบีตามีไม่ใช่ติโลดูเยนะลงตามาแล้วโหลจินมุตนาเบร้อมาซ้อมมาหมดป่าวเนาะครับอะล่ะกูว่าဖြတ်ရင်ဖြတ်မဖြတ်ရင် तू ဖြတ်ပါလိမ့်မယ်ဟုတ်တယ်မလားครับဦးရှင်တို့ပင်လယ်ကမ်းခြေတွေသွားဘူးတယ်မလား တခါတည်းညအိတ်သွားတဲ့ခါမှာဦးရှင်တို့ငငယ်လေးကလည်းသွားဘူးတယ်ပင်လယ်ကမ်းခြေမှာနေလာတယ်အခုတော့ဒုံဝက်တဲမောင်မကမ်းမှာသွားတယ်ညကြတော့ဒီဟာပင်လယ်ကြီးကြတော့ခဏတီးတီးလေးတွေဟီးတွင်းလေးကထွက်ပြီးတော့ဟီးမြေစာခက်လေးတွေတဲတဲတဲအပြင်မှာထအပြင်မှာထဦးလှလိုက်တာမြေတဲလုံးတဲလုံးလေးတွေနော်မြင်ဘူးတယ်နော်ဒီလိုများကြီးလိုက်မယ်ဆိုရင်ဗီဒီယိုပကြီးဆရာလိုက်မယ်မြင်ဘူးသူတို့လုပ်ထားတာလေး
ာလေးတို့ကနာလေးတွေအဲ့လိုဆောင်းတော့ပင်လေကြီးကတင်းနေနှစ်ခါတက်နှစ်ခါကြတယ်လीသူလဲ၄နာရီလောက်ဆောင်းလို့မောလဲမောပင်လေလိုင်းကြီးကတက်လာတာသူဆောက်တဲ့အိမ်ကြီးအားလုံးပြိုးဩအရင်ထဲမှာခဏတည်းကသူတီးခမ်းမင်းလေးရေပြန်ကြတော့သူပြန်ပြီးဆောက်ပြန်ပြီအဲ့ဒါကိုဦးစင်ပင်လေကားကြီးမောင်းမကံမှာကြောက်တုံးပေါ်မှာထိုင်နေမိုးလင်းပေါက်ကြည်နေလားလေတအားသာဩဗုဒ္ဓဟောကြားတဲ့အရာရာတိုင်းမှာတရားဆိုတာဒါပဲကနန်းလေးကဆောင်းလိုက်ပင်လယ်လိုင်းကြီးကဖြက်လိုက်နောက်တစ်ခါပင်လယ်လိုင်းကြီးကဖြက်လိုက်မယ်လို့ကနန်းလေးမတိပြောပြောပြီးတော့ဆောက်တယ်ဟိဆောက်တယ်ဆောင်းလိုက်ဖြက်လိုက်ဆောင်းလိုက်ပြက်လိုက်ပဲဒီလိုပဲတိုးလဲပါထူးလဲလူဘဝမှာလူအိမ်ဆောက်ဝဲဘဝမှာဝဲတိုက်ဆောက်ငှက်ဘဝမှာငှက်တိုက်ဆောက်ဟုတ်တယ်မလားမဆောက်ဘူးလားဆောက်ပါပါဗျာအချိန်တန်ဆုံးသူကမပြက်သွားဘူးလားကဘာကြီးတီတွေကလူတွေဆောက်နေရအခုကဘာမှာပြီးကုန်ပြီလားစင်ကာပူမှာလည်းမပြီးသေးဘူးမြန်မာမှာလည်းမပြီးသေးဘူးဥစဉ်ကျောင်းလည်းမပြီးသေးဘူးပြီးပြီဆိုတာဘာရှိတော့ပြီးပြီးသားတခါထပ်ဖြစ်ပြီးအစ်စ်တခါပြန်ဆောက်အောင်ဒီဇိုင်းအစ်စ်နဲ့ဆိုတော့အဲ့တော့ပင်လေကန်းချင်မှာစောင့်နေတဲ့ကနားလေးတွေနဲ့မတူဘူးလားအဲ့ဒါကိုတီးတက်ကျွမ်းကျင်တဲ့လူတယောက်ကထိုင်ကြည့်တော့ဟဲ့ဒီကနားလေးတွေတနာပါတယ်သူတို့ဒီလိုမျိုးလိုင်းတက်တိုင်းလိုင်းတက်တိုင်းပြက်နေတဲ့သူတို့မဆောက်ဘဲနဲ့အေးဆေးဆေးလေးနေလိုက်ပြီးတော့ပြီးရောမရဘူးလားတို့အမင်းနဲ့ကြည့်လိုက်ပြီမဲ့ဟဲ့ကနားလေးရတော့မလို့ရအောင်စောင့်ပါပဲဒီလိုပဲတဲ့ဦးစင်းတို့ဒီလိုမတိပြောပြောပြီးတော့တိုက်တေဆောက်အိမ်နေဝဲကားနေဝဲချမ်းနေဝဲပြီးတော့ဒီလိုစည်းစိမ်လေးနဲ့ပြောပြီးတော့ဘာသာဥထေရငွေလေးတွေမထုတ်ရဲဝေးပုံသားမှကြောက်လို့တင်းထားတာတင်းထားတာနော်တင်းထားတာအတချီချီတနေ့တနေ့နေ့များလာပါစေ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 များလာဘယ်သူတော့တထေးကြီးပေါ့ဟဲ့ဆိုတဲ့အဲ့ဒီဂုံဘုတ်ကြီးနဲ့နေတော့တထေးကြီးတည်တော့လေတုတ်တန်အင်မတန်လှပတဲ့လှအလှပကလေးတည်တော့လေတုတ်တန်အမဒာရာထူးကြီးကြီးတည်တော့လေတုတ်တံလောကဇက်ခုံဤလူဘုံဝဲတဲ့မျိုးစုံကကြမာမာနနဲ့ငါကရာဇာငါတို့အာနာရှိတဲ့ငါကတထေးငါပစံရှိတဲ့ငါတို့ပကေးတဲ့နော်ငါသွေးတက်ကြလူဗလာတို့များလာဖြာဖြာတဲ့အဝိဇ္ဇာနဲ့တဏှာဘလူအမောက်ဘူးလို့ကျူးကျူးကြော်ကြော်ဂုံမူပေါ်လေးရဲ့မိုးအောက်တလွာရွှေကိုလာဟုသူ့စဉ်ဆွဲလေဇပ်ပွဲပြီးကပြီးပုံးချတော့ဆိုတာနေရမယ့်အချိန်ကုန်ပြီနေတို့ပြည်မှာလူတက်တန်းကုန်ပြီနေရလူပြည်လာရမယ့်ဗီဇာတက်တန်းကုန်ပါပြီဆိုတဲ့အချိန်မှာဘာလို့လဲတူပရာဇာမြေအောက်မှာပင်ဘာသာလူမျိုးချိန်မထိုးပဲပုံသူခန္ဓာမြုပ်ရရှာသည်ဘယ်မှာလဲငါဘယ်မှာလဲတတိဟုတ်တယ်မလားဘယ်မှာလဲအလှပကေအလုံးမြေစာမဖြစ်ကုန်လားဖြစ်ပါတယ်အေးဒါကြောင့်ယုတ်တို့ညာလေးနဲ့ဆင်းခြင်းမှာညာလေးနဲ့ဆင်းခြင်းမှာနော်ကံမြေမှာဘာရီလေးလောင်းကြ။ဉာဏ်ရီလောင်းပါ။အဲကံမြေမှာဉာဏ်ရီကိုနှင်းနှင်းလောင်းရမှာလား၊မြန်မြန်လောင်းရမှာလား။မြန်မြန်လောင်းရမှာပါ။ကိုယ်ပိုင်အလုတ်ကိုနှင်းနှင်းလောင်းရမှာလား၊မြန်မြန်လောင်းရမှာလား။မြန်မြန်လောင်းရမှာ။အေးဒါရောကလေးဒါတော့တိုက်တွန်းတာဝေကလည်းနည်းငယ်ပြောပြတာပါ။ကြည်လေးလူတွေကလောကမှာနော်ရုပ်လာဖို့အတွက်တော့ဟေးပြင်လိုက်ရှင်လိုက်ကြလားတခါလည်းနော်အလှပြဆိုင်တွေသွားပြီးတော့မနေ့ကဟိုတနေ့ကတနေ့ညနေကားလေးနဲ့ဒီနားရှိတယ်နော်ပွိုင်နားမှာပါကြီးလည်းမသိဘူးမမကကြီးတခုသွားအမလေးခေါင်းလျှော်တဲ့လူကလျှော်နော်ပေါင်းတင်တဲ့လူကတင်လုတ်တယ်မှာလည်းသူ့တော်ဟာပဲသူပေါ့နော်ဟောလုံနေကြနော်ကဲဟုတ်ပြီအဲ့ဒီမှာကျန်ပေါင်းတင်တာလေးလည်းပစ္စမပေးရဘူးလားမပေးရပါဘူးစပင်ကောက်တာလေးရောမပေးရပါဘူးကောက်တဲ့စပင်ကိုဖြောင်းဖြောင်းတဲ့စပင်ကိုမဲတာကိုဖြောင်းတင်းတာကိုရော့နေတာကိုဟဲ့အမျိုးမျိုးပြင်နေလိုက်ကြတာအမလေးအမကြီးတော့ဟေးသူတို့လုံနေတာကြောက်တောင်ကြောက်ပါလေကွယ်တခါတလေလျှက်စစ်အပြိုင်းနဲ့ဆွဲနေတာဟဲ့ဓာတ်လိုက်မလာမယ်မသိဘူးဟဲ့တို့မှကြောက်လိုက်တာနော်စပင်းနေစပင်းနေလုံနေတာနော်ဒါကြောင့်စပင်းမရှိဘဲနေတာကောင်းတယ်တို့ဆိုလုံနေအောင်ပါနော်အဲ့ခါကျတော့ကျအဲ့ဒီကဘလောက်ပဲပေးရပေးရဟေးပြင်လိုက်ကြတာဟောတို့ရိတ်တာတွေမှာသွန်းအလကားအရှူပဲအလကားရေတပ်အလကားနော်ဗမာစီအင်္ဂလိပ်စီပန်ကာနဲ့အရာကုန်းတော့မရှိသေးဘူးနော်ဘူထိုင်နဲ့အမလေးမျိုးစုံတို့လာပါလို့လက်ကန်းစာဆောင်ဖို့ကုန်တယ်ဘီနိုင်ဖို့ကုန်တယ်ကြောညာခကုန်တယ်ကြီးညာဟေးတောင်းပန်ပြီးတော့ခေါ်ပြီးလာရင်ရေတန့်ဘူးလေးပေးသေးတယ်ကြာအပြင်မှာအလကားရလားမရပါဘူးဒီမှာရေတန့်ဘူးပေးတယ်ဘာခါလဲဟိုညတရားပေါ်ဒီမှာကောင်းချင်းမောင်းလေးကြွေးသေးခေါက်ဆွဲကြော်လေးကြွေးသေးတမိသားစုံတထုပ်စီလာချင်းတခါသေးထီးတဲ့ထဲထားသေးတယ်အဲ့ဒါမရှိသေးဘူးနော်အဲ့ဒီလိုနဲ့တောင်းပန်ပြီးတော့ရိတ်သားမှာစိတ်ကိုပြုတ်ပြင်းပေးပါမယ်လို့ခေါ်တာလာနိုင်ရဲ့လားအေးရုပ်တွေဒါကြောင့်လူတွေကမိုးကုတ်ဆရာကြီးပြောတာလည်းနားစရာမလိုဘူးနော်ပြန်ပြောပြမယ်ရုပ်တို့မနာနဲ့ဒ
်။ဒါဟုနာကြီးကြီးနဲ့နာဆိုတာဘာနာနဲ့နာ?နာကြီးကြီး။ဟဲ့နာကြီးကြီးနာဆိုတော့ငါတို့အိမ်ရောက်ရင်တော့စီနဲ့နာကိုဆွဲဥမှာပဲသွားမလုံးနဲ့။တစ္ဆာနာနဲ့နာဆရာတော်ဘုရားကြီးကမလုံရှင်လုံရှင်အောင်တို့နာအောင်ပြောတာသိလား။ဘလို့ဟောလဲသိလား။ခမားတို့ဟာတဲ့။နော်။ခွေးတကောင်ကအမဲယိုးကိုကြိုက်တယ်။အမဲယိုးမှာဘာအသားမှမရှိဘူးတဲ့။သူပါဇာကထွက်လာတဲ့တရေနဲ့အယိုးနဲ့အထိအနားလေးထွက်အဲ့ဒါအသားထွက်လို့ထွက်လို့နဲ့ဟိုပဲလက်ကြိုက်ဒီပဲလက်ကြိုက်တယ်ဘေးသားမှာတယောက်နောက်တကောင်ကလာဟင်းအမေကသူကခွေးကသူ့အယိုးကိုက်မှာလူမှဆိုလို့ဟုတ်မလားပြီးရင်အဲ့ဒီအယိုးလေးဖယ်ဟိုဝိနသွားစားကြတော့ပိုင်ရှင်ကဩငါခွေးလေးအယိုးလေးကိုအနားခံပြီးပြောနေပါလားလို့ထမင်းပကံမှာထမင်းလေးတွေကြာကြာနေတဲ့တွေကျွေးလာခေါ်ဟင်းလှည့်ကြည့်ပြီးတော့မလာဘူးဘာမှပြောနေတာလို့ဒီတို့ဆရာတို့အဲ့လိုတစ်တစ်ခွားခွားပြောတာနော်ခမားတို့ကအနတ်လေးနဲ့ပြောနေတာဟုတ်တယ်နော်တထေးနန်လေးဟုတ်တယ်မလားတထေးဖြစ်မယ်ဆိုတဲ့အနတ်လေးနဲ့ပြောနေတာတဲ့တနည်းကြရင်ရိတ်တာတွေကခေါ်နေတာလားဒီမှာနှလုံးသားထဲမှာတစ္ဆာကိုအပြည့်အဝထည့်ပြီးမယ်ဒီလိုခဏလေးနဲ့မတည်တော့ဘူးနှစ်ပေါင်း3ကတိနဲ့6တန်းတဘဝကိုအသက်ရှင်မဲ့နတ်ပြည်တွေရောက်အောင်တောတက်ပန်နတ်ဖြစ်အောင်လုပ်ပေးမယ်လို့တောင်းမှမီးခေါ်ပေးမယ်အလို့မအားဘူးခင်ဗျာကလေးကြူရအောင်မယ်တားကိစ္စရှိတယ်တမိတော့အိမ်ဆောင်ဖို့လာတာအမလေးမနေမလေးစောင့်ကြစောင့်ကြတည်တဲ့ခါမှာအဲ့ဒီအိမ်ကြီးဘယ်သူစောင့်မလို့တရေဖြစ်ပြီးစောင့်မလားပိတ်တာဖြစ်ပြီးစောင့်မလားအဲ့ဒီအချိန်ကြာမှာအမေနှင်ထုတ်ဖို့ဘုန်းကြီးကိုကံဝါဆန်နဲ့ပြစ်မှာနော်ရှင်ဖျားကံဝါဆန်လေးနဲ့ကြွပါတမိတော့အမေချောင်းလုံးအားစီလို့ညာတမိတော့မိမအရာတရေလျှောက်တာပဲတမိတော့ယောက်ျားနေလို့မရဘူးဗျာနေရာတကာလိုက်လျှောက်တမိတော့ကံဝါလေးဖတ်ပေးပါကြည်သာတန်တက်တုံလုတ်ကျွေးတဲ့ယောက်ျားကိုဘုန်းကြီးနဲ့ပေါင်းပြီးတော့ကမာနဲ့ဖတ်တင်ထုတ်ဖို့ဘုန်းကြီးကိုဆုံးလေးတနာကျွေးပြီးတော့တို့လူမိုက်ငားတာနော်တို့ကလည်းဘယ်ရမလဲဒီလိုကမာဖတ်ဖို့သဘောတူရလားတို့အတရေခံပြန်လုပ်တာတို့ဖတ်တာမဟုတ်ဘူးနော်နင်တို့ဖတ်ခိုင်းလို့ဖတ်တာဟုတ်မလားလူတွေသဘောတူမှဖတ်ပြရမှာလေအခါကျညာတရေမှဖြစ်နေတဲ့အမေတရေဖြစ်နေတဲ့ယောက်ျားကမာစာနဲ့ရဲ့ရဲ့ဆက်ဆက်နင်ထုတ်တဲ့ခါကျမှရှန်စီယိုအပေါ့ဝါမှာမျက်ရည်တောက်တောက်ကျနေတဲ့တရေတွေအများကြီးပဲဖုန်းကြီးစီမှာနေရာလာတောင်းတာအများကြီးပဲနော်။ကြောက်စရာတိတ်ကောင်းတယ်။ဒါကြောင့်တားခင်တမီးခင်ဥစ္စာယတနာခင်မခင်မနဲ့မပြောခင်မအတိုင်းတာတစ်ခုတည်းခင်ဒီမှာမေးကြည့်မယ်။ဒကာမတို့ရေယောက်ျားနေမကောင်းလို့သေးမယ်ဆိုရင်ယောက်ျားအတွက်သေးပေးမယ်ယောက်ျားမိမရှိလား?ရှိပါဘူးဗျာ။ကြားလားဒကာကြီးတို့။ချက်ချက်တခုမိတခုသူရင်ထဲမှာဒါရှိနေတာကြားပြီ။အဲ့ဒီအမေးဆောင်နေတာနော်။နောက်ယောက်ျားငါ့ကိုတသက်လုံးလှုပ်ချွေးတာရဲ့ယောက်ျားနေမတည်နဲ့ငါတည်ပေးမယ်ဆိုတဲ့ယောက်ျားမရှိမိန်းမမရှိတယ်လို့မိန်းမအဲ့အတွက်တည်ပေးမယ်ယောက်ျားရောရှိလားရှိပါပါအဲ1 go 2 can 3 wait 4 day 5 stay mine ပေါ့အဲဟုတ်တယ်မလားဒါပဲဘယ်သူမှမတည်ဘူးဟဲ့ငါတို့ဆရာတော်ဖေဟဲ့ငါတို့နိုင်ငံမှာအကြီးကြီးတပါမတည်ပါနဲ့ပြန်တော်မုံမုံပါနဲ့ဖေတပည့်တော်အရှင်ဖေသာတည်ပေးပါမယ်ဆိုတဲ့တကားရောရှိလားမလီပဲရှိမယ်။အော်ငါတကာရင်အရှင်ပြပြပြထပြပြထဘုန်းကြီးမိုက်နဲ့ဘုန်းကြီးခါမှာတော့စားနေတဲ့လူကအများကြီး။ချွေထုတ်များရှိမလားစားနေတဲ့လူကအများကြီးပဲ။ဟုတ်တယ်မလားနော်။တေပေးဖို့နေနေတာဒါကြောင့်ဘသူမှဘသူအာမကူပဲမိမိညာတာမိမိအာကိုနော်။အခုလည်းယောဂီများဦးစင်းတို့နော်။အင်မတန်ကြမ်းမာရေးတွေစစ်ဆေးနေရတဲ့အချိန်တမားတို့တွေပြအရှင်ပြနှလုံးသွေးကြောတစ်ခုကျင်းနေတယ်တဲ့။ဟိုတစ်ခေါက်စင်ကာပူလာပြီးတော့ဈေးမေးကြည့်တာ350ဆိုလို့အဲဆိုလို့ပြန်သွားလိုက်တာထိုင်းမှာသွားစစ်တယ်အဲ့လောက်နေမကောင်းတဲ့ကြားတမားတော့ဗာပြောရှင်ဗျာငိမ့်ငိမ့်နေတော့တဲ့ရှင်ဗျာမထားသေးတဲ့ရှင်ဗျာရှင်ဗျာစင်ကာပူကပြန်ဖို့အကြောင်းမရှိဘူးအဲ့လိုတော့နမိတ်ဖတ်တာအမလေးရဲ့နော်တို့အဲ့လောက်ထိကြားရတဲ့ဦးစင်တို့ကတရားဟောပြပါတယ်ယောဂီလေးနော်ဒါကြောင့်ယောဂီတွေနေနဲ့ယူတတ်တဲ့လူရမယ်နော်မယူနိုင်တဲ့လူမရဘူးကဲဟုတ်ပြီဒါဆွေထားတံဝေကလေးတွေနေနဲ့ပြောပြတာနော်အဲ့ဒါကြောင့်အလုတ်ပေးတရားလေးတွေသွားကြပါစို့ဆိုတော့အလုတ်တက်ကအလုတ်ထဲမှာနိဗ္ဗာန်ရောက်ကြောင်းအလုတ်ကတန်ဖို့ရှိဆုံးပဲနော်အဲတန်ဖို့ရှိဆုံးပဲကြံလာတော့သူ့ဟာလေးနဲ့သူတို့သူ့နေရာလေးနဲ့သူတို့တန်ဖို့ရှိတယ်နော်ဈာဖို့လည်းအရေးကြီးတာပဲနေဖို့လည်းအရေးကြီးတာပဲဝတ်ဖို့လည်းအရေးကြီးတာပဲသူတို့အရေးတက်ကအရေးထဲမှာဘုရားရှင်ကိုတော်မြတ်ကဘာဟောလဲသိလားဥခေါင်းမီးလောင်ယင်ဝလှန်စုတဲ့ခေါင်းမီးဝုန်းထားတောင်းနေထားလောင်နေမယ်ယင်ဝကိုလှန်ရည်ဆိုရင်မတည်နိုင်ဘူးလားကောင်းပြီးလောင်ရင်မတည်နိုင်ဘူးလားမတည်နိုင်ပါဘူးအဲ့ဒါကိုလှံကိုနောက်မှနှုတ်မီးကိုနောက်မှသတ်တဲ့ဒိဋ္ဌိအရင်ဖြုတ်ပြီးသောတာပန်တည်အောင်အရင်လုပ်တဲ့အဲ့ဒီဥကောင်းလှံစုယင်ဝမီဥကောင်းကိုလှံမီးလောင်ပြီးတော့ယင်ဝလှံစုရင်တေမာတဘဝတဲ့တစ္ဆာမတည်ပဲအခုလို့တစ္ဆာခကြီးမှတည်သွားရင်နောက်ထပ်ဒီလိုမျိုးတစ္ဆာနဲ့ဆုံဖို့အယိုး73မိုင်မြင့်အောင်မယ်အသေးလေးအများကြီးလောင်ပဲဒါကြောင့်
အရေးကြီးတယ်ဆိုတာအရင်ပြောပြတာနော်ဒါကြောင့်ဟုတ်ပြီအဲ့ထဲကမနေ့ကပြောခဲ့တဲ့ထဲကနေမနေ့ကဟောခဲ့တဲ့တရားလေးဆရာတော်ဘုရားကြီးဟောသွားတဲ့တရားလေးကဘာပါလဲသင်္ခါရတရားကိုအနေစာမြင်အောင်ကြည့်သင်္ခါရဆိုတာဒီမှာအနေကြောင့်အနေစာကိုသဘောကျမယ်လေဒီပစ္စည်းလေးတခုဘာကြောင့်ဖြစ်လာတာလဲမသိဘူးဆိုရင်ပြည့်စည်သွားတာကိုအံ့ဩသွားမှာပေါ့နော်ဖန်ခွက်လေးတစ်လုံးကြပြီးကွဲသွားဟဲအံ့ဩလိုက်တာဟဲဒီဖန်ခွက်ကြီးကွဲသွားတယ်ကွဲတတ်တဲ့အမျိုးမလို့ကွဲလာပေါ့ဒီခါလေးပြောတာဟဲဘသူတည်သွားပြီအံ့ဩပါတယ်နော်မနည်းရအောင်ဒုနဲ့စကားပြောခဲ့သေးတယ်ဘာဖြစ်လို့လဲမသိဘူးဆိုတေတတ်တဲ့အမျိုးဒီအချိန်ခါမရွေးမရဏတေမင်းခေါ်တဲ့နေ့ဘာဖြစ်ရမလို့တေးရမှာအံ့ဩစရာလို့လားအိယာထဲမှာနေမကောင်းဖြစ်ပြီးနှစ်ပေါင်း60လောက်နဲ့မတည်တဲ့လူတွေရှိတယ်ဝဏ္ဏကန္နာဆိုတာရှိတယ်နော်တချို့ဝိကျွေးကိုခန္ဓာနဲ့ဆက်နေရတာဈေးချိုသမားတွေတွေးလိုသမားတွေနှလုံးသမားတွေလေဖြတ်သမားတွေမဟုတ်လားဈေးချိုတွေးလိုများကဲအရှိမအစာရှိရဲ့နဲ့ဈာရဲ့ရဲ့လားလူစင်စစ်နဲ့လူပိတ်တာဖြစ်တာပေါ့ယောဂီတို့ကြီးနော်မလားရှေ့မှာတွေ့ရတာမစားရဘူးလေပိတ်တာလည်းဒီလိုပဲရှေ့မှာတွေ့ရတာလည်းစားရရလားစီချိုတက်မှဆိုလို့မစားဘူးတံပေါက်လေးလည်းမစားရဲစီချိုဟိုဟာလေးလည်းမစားရဲငါမှစီချိုနဲ့ပိတ်တာတစ်မျိုးပဲဟုတ်မလားနော်ယောဂီတို့ကရှိရင်လည်းသီးခံမှာနော်အဲ့တော့ကြာအဲ့အရှင်တို့ကဲအဲ့တော့အင်မတန်ကြောက်စရာကောင်းတယ်ဒါကြောင့်တေခါတေတတ်တဲ့အမျိုးမျိုးလို့တေးမှလေဂီလာနယဟမလာမယ်ဝေဒနာကိုပြပြီးဖျားကိုယ်တိုင်ပြီးတဲ့ကမ္မထတော်တော်များများဝေဒနာမှာပတ်လည်ရိုက်နေတယ်အဲရှင်းရှင်းလေးပဲဗုဒ္ဓဟောကြားရှင်းရှင်းလေးပဲအဲ့ဒါလေးဝေဒနာခံမှာဦးရှင်တို့နောက်ဆုံးနေ့ဟောပြပါမယ်เนาะကဲဟောပြီဒါဆိုရင်တင်္ခါရတရားဘာမြင်အောင်ကြည့်ဒါဆိုရင်ဒီလိုတရားလေးတွေမှာမနာရရင်ယောဂုเนาะအင်မတန်ဆုံးချုံးမယ်เนาะဒီအထဲခန္ဓာကြီးကိုတရားရှုရမယ်ခန္ဓာထင်ပြီးတော့ဒူးကိုမြင်နေတာတစ်မျိုးဘောင်းကိုမြင်နေတာတစ်မျိုးနားတယ်ကျင်းတယ်ဆိုတဲ့ဆိုင်ပုတ်တွေတက်နေတာကတမျိုးပြီးလို့ရှိရင်အဲ့ဒါကိုမကုတ်ကုံအောင်လိုက်နေတာတမျိုးကုံသွားတော့နောက်တစ်ခုရှာနေတာတမျိုးနဲ့ရုပ်ပတိတိရူပံဆိုတဲ့သဘောတရားဒါဖောက်ပြန်တတ်တဲ့သဘောတရားကြီးနှလုံးသွေးရမှကုံပါလေအဲ့ဒါကိုညံနဲ့မဖြတ်တိုင်းသေရောပေါ့ဟုတ်တယ်မနော်ဒါကြောင့်ဥစ္စာညံစခန်းညံစခန်းကံစခန်းမဟုတ်ဘူးညံနဲ့သွားရမှာအဲ့ဒါကြောင့်သင်္ခါရကိုတိမှအနေဆာကိုလက်ခံမယ်လေဟုတ်တယ်မလားဒါဆိုရင်သူများပြုပြင်လို့ဖြစ်ပေါ်လာတာဘာတရားအော်ဟုတ်ပြီနော်မနေ့ကတော့အကျယ်တွင်ပြောပြီးဒီနေ့ revision နေ့နည်းနည်းလေးကယ်တည်ယူသွားရအောင်ဒါဆိုရင်မျက်လုံးဆိုတဲ့အစင်းနဲ့မျက်လုံးဆိုတဲ့မျက်လုံးရဲ့အစင်းနဲ့တိုက်တော့ဘာတော့မြင်စင်းတော့ပါလားဟုတ်တယ်မျက်လုံးလားမျက်စိလားဘာခေါ်လဲဘုရားကဘာမှပြောတော်တော်ခက်တာပဲတချို့ဒီသားမှမျက်လုံးပြောတော့မဟုတ်ပါဘူးရှင်မမျက်စိပါဟဲ့နောက်တစ်ခါမျိုးကမျက်လုံးပြောတော့ဟာတို့မှဘာမှမပြောတရားဆိုဘုရားပြောလုံးစီနှစ်ခုလုံးပါပါအောင်ကဲဟုတ်တယ်မလားကဲမျက်လုံးပဲဖြစ်မျက်စိပဲဖြစ်ပဲထားပါတော့မျက်လုံးနဲ့အစင်းနဲ့တိုက်တော့ဗာစိတ်ပေါ့မြင်စိတ်ပေါ့ပါဗျာတစ်ခုတည်းကြောင့်လားနှစ်ခုကြောင့်လားနှစ်ခုကြောင့်ပါဗျာဒီဒါလေးမနေ့ကပြောပြီနော်ဒါဆိုရင်အကြောင်းနှစ်ခုတိုက်လို့ပေါ်လာတာဒီတခြားလားသင်္ခါရလားသင်္ခါရပါဗျာပြုပြင်လို့ဖြစ်ပေါ်လာတာဗာတရားသင်္ခါရတရားဒါဆိုရင်ခန္ဓာကအပါးနဲ့ပြောတော့ဘယ်နှပါး၅ပါးအမျိုးနဲ့ပြောတော့ဘယ်နဲ့မျိုးဘာနဲ့ဘာတော့မျိုးနှစ်မျိုးလေဟိုဘက်ကယုံနံဆိုတာခဏထားအဲ့ဒါဥစဉ်ကြော်လိုက်ပြီနော်တရားစင်နဲ့လုပ်ငန်းစင်မှုလုပ်ငန်းခွင်တဲ့ကိုသွားနေပြီအထေခန္ဓာကတမျိုးသဘောခန္ဓာကတမျိုးခန္ဓာဘယ်နှမျိုးလဲမျိုးပါအင်းခန္ဓာနှစ်မျိုးရှိတယ်အဲ့ဒါဆိုရင်သဘောလေးတွေကဘယ်နှနေရာမှာပေါ်မဲမျက်စိနာနှခေါင်းရှာကိုစိတ်အကြောင်းမဲ့ပေါ်မှာလားအကြောင်းတိုင်းမှာပေါ်မှာလားအကြောင်းတိုင်းမှာပေါ်လာလေးကအကြောင်းကုံတော့ဘာဖြစ်လဲပျက်စီးအဲ့ဒါကြောင့်တို့ဒါလေးသိရမယ်ဒါဆိုရင်တို့ကအရင်တော့မြင်သီးစိတ်လို့ပြောပြမယ်အခုကျမြင်သီးစိတ်ခန္ဓာတတိပြောရင်မြင်သီးစိတ်သင်္ခါရကြားသီးစိတ်သင်္ခါရနာသီးစိတ်သင်္ခါရစားသီးစိတ်သင်္ခါရရတာကောင်းသီးစိတ်သင်္ခါရနဲ့တွေးတော်စိတ်သင်္ခါရလို့ဒီမှာသင်္ခါရနဲ့သုံးမယ်နော်နောက်ကြမှာမြင်စိတ်နဲ့သုံးမယ်နောက်ကြမှာခန္ဓာနဲ့သုံးမယ်နောက်ကြမှာလက္ခဏာနဲ့သုံးသွားမယ်ဒီပေါ်မှာပဲဒီထက်လည်းပိုစရာအကြောင်းမရှိဘူးနော်အေးဟုတ်ပြီဒါဆိုရင်သင်္ခါရသိပြီလားသင်္ခါရဘယ်နှမျိုးပေါ်မယ်အမြဲပေါ်မှာလားအကြောင်းတိုင်းမှာပေါ်မှာလားဟုတ်ပြီဒီနေ့ကျတော့ဆရာတော်ဖျားရထဟောတယ်အခွေ1300လုံးကိုတကယ်သူတေသနာပြုတဲ့ခါမှာဒီသုံးခွေတည်းနဲ့ယောဂတို့ရေးခီးသွားလို့ရတယ်ဒါဥစဉ်စိတ်ကြိုက်ပြောတာနော်ကိုနဲ့လည်းကြိုက်ကြိုက်ရင်ယူပေါ့ကဲဒီနေ့ပြောမှာက
တင်္ခာတင်္ခာရတရားအနေစမြောင်ကြည့်ကဲဟုတ်ပြီတဲ့ဒါပေမဲ့ပေါ်လာတဲ့သူများအကြောင်းတဲလို့ပေါ်လာတဲ့တင်္ခာရချောင်းမျိုးကိုအနေစလို့ပြတ်သွားတယ်လို့မြင်နေုံနဲ့မရသေးဘူးတဲ့သူရဲ့လက္ခဏာကိုတီးဖို့လိုတယ်ဒါဘာကြောင့်ဟောရတယ်လဲဆိုတော့နော်ဦးဇင်းနဲ့လှုပ်ကြည့်တယ်ဟုတ်တယ်မရတယ်ခါကျတော့ဘုရားရှင်ကိုရောမြတ်ကပင်စဝဂီ၅ဦးဘာယာနေတိပြီမိကတာဝန်တော်မှာတရားဥဓမ္မစကြမ
ံးကိုအနတ်ပြကြံဘာယာနေတီဘီမိဂဒာဝုံတော်ရဲ့နော်ဓမေခဇေဒီဘေးနာမှာဓမေအဲ့တော့အဲ့ဒီဇေဒီကမရှိသေးဘူးနောက်ကြမှာအဲ့ဒီနေရာကိုအာတော့ကမီးရအင်မတန်ကြီးကျယ်မြင့်မြတ်သောနော်မဟုတ်သေးဘူးမြင့်မြတ်သောတရားတော်တွေဟောခဲ့တယ်လို့ဟုတ်ပြီအဲ့ဒါဒီဇေဒီဒီနေရာကြီးမှာအဲ့ဒီနေရာမှာပြေစာဝက်ကြီး၅ဦးထိုင်ပြီးတော့ဘုရားရှင်ကိုတော်မြတ်ကနော်နေဝင်လထွက်ဓမ္မဆက်ဆိုတဲ့တရားဥဓမ္မဆက်ကြဟောပြီးတဲ့ခါမှာအဲ့ဒီနေရာကြီးနာမှာအနတ္တလက္ခဏာတုတ်ကိုဟောသည်တဲ့ဗာလက္ခဏာတုတ်အနတ္တလက္ခဏာတုတ်ပါဗျာဘုရားဟောတဲ့နေရာမှာကြည့်အနိစ္စတုတ်ဒုက္ခတုတ်အနတ္တတုတ်မဟုတ်ဘူးနော်အနိစ္စလက္ခဏာတုတ်ဒုက္ခလက္ခဏာတုတ်အနတ္တလက္ခဏာတုတ်ဖရာအကြောင်းမဲ့ဒီလက္ခဏာမထည့်ထားဘူးဒါစဉ်းစားဖို့လိုတယ်ဖရာရဲ့အာဘောဖရာရဲ့ဆိုလိုရင်းနဲ့ဓမ္မဂတိကကဘာကိုအတိတ်ကယဉ်ညွန်းပေးတယ်လဲဘယ်ကိုဇောင်းပေးပြီးတော့ဟောနေတယ်လဲဆိုတာပြေးတာဒီမရိပ်မိရင်နာကြီးကြီးနဲ့နာဆိုတာအဲ့ဒါပြောတာသစ္စာနာလေးနဲ့နာတတ်ဖို့အရေးကြီးတယ်အဲ့တော့အနိစ္စသုံးပါးမဟုတ်တာအနိစ္စလက္ခဏာသုံးဆိုတော့လက္ခဏာဆိုတာကြားမှာဖရာခံထားတယ်အဲ့ဒီဟာကိုဟောလိုက်လို့ပြင်စားဝက်ကြီး၅ဦးနော်ယဟန္တာဖြစ်တာဒါကြောင့်ဒါဆိုတော့သိဖို့လိုလာတယ်ဒါဆိုရင်သူများပြုပြင်တာကသင်္ခါရပြက်သွားတာကအနေစာဒါဆိုရင်အနေစာအနေစာအပြက်ကိုမြင်ုံနဲ့မရသေးဘူးသူ့ရဲ့လက္ခဏာတိသွားပေးရမယ်ဆိုတာကိုကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးကဘလို့ဟောတယ်လဲဆိုတာဦးဇင်းတို့ကထောက်ပြမယ်ဒီညာတစ်ခုပြစ်တရားခံကျင်တာအရှင်ဇာလီနဲ့ဦးဇင်းတို့ဟောတာနဲ့နည်းနည်းလွဲချင်လွဲမယ်နော်ဘာဖြစ်လို့ဆိုတော့မတိပဲနဲ့ထိုင်ခိုင်းထားရင်လည်းအရှင်ကုန်တယ်ဒါကြောင့်ဝိဇ္ဇာစရဏတိပြီးမှကျင့်မတိပဲနဲ့မကျင့်တော့အတိအူအရင်ပေးပြီးရင်အလုတ်လုတ်တာမခက်ဘူး theory ရှိမှ practical လုပ်လို့ရမှာနော် theory မှားနေရင် practical မှား H2O ဘာထွက်မလဲပြေထွက်မှာမဟုတ်ဟုတ်တယ်မလား O2H ဆိုရင်သေရောဒါဆိုရင်အဲ့ဒါထွက်ကြမှာဒီနှစ်ခုတက်ပြီးရင်ရေထွက်မှာဆိုအမားရင်းစက်မြေရေမထွက်ဘဲနဲ့ပောက်ကွဲသွားရင်အာဏာရရှိတယ်ဒီနောက်ဦးရှင်တို့မှာတာဝန်ရှိတာအတိအူအရင်ပေးမယ်ဝိဇ္ဇာမတိတာအဝိဇ္ဇာတိတာကဝိဇ္ဇာဝိဇ္ဇာညာအတိညာလေးပြီးမှကျင်းတော့ဆိုလွတ်ထေးလိုက်အိုကေပြီစိတ်ချရပြီနော်ဒါကြောင့်ဦးဇင်းတို့ကတိအောင်လေးရင်လောက်ကြရအောင်နော်ကဲဒါဆိုရင်ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးကသင်္ခါရရဲ့အနေအဆကိုမြင်အောင်ဘလို့ဟောမလဲဆိုတာတစ်ချက်နားကြည့်မကောင်းလားကဲကြားပြကြည့်အောင်ဘီယူဆိုင်ပြီးတော့နားနော်အဲ့ဒီအခွေလေးလေးအထက်ထက်နားပါအကျဉ်းချင်းနားပါလုံးဝလမ်းကြောင်းမရွေးစီနဲ့အရန်ပွင့်လင်းသွားလိမ့်မယ်သင်္ခါရတဲ့အနေအဆမြင်သိပြီနော်ပြုပြင်လို့ဖြစ်လာတာကသင်္ခါရပြက်သွားတာကအနေအဆဟုတ်ပြီဖြားလို့ရအပြက်နဲ့တင်းတိမ်လို့မရဘူးဘာကြောင့်လက္ခဏာကိုသိဖို့လိုတယ်လဲဆိုတာယောဂလူမှတ်ချွတ်ခွင်ရှုခွက်တရားခွင်တဲ့လုံတရားလုံငန်းစင်တဲ့မှာအယံတက်တာသွားတယ်အေးမတန်မှလည်းလွယ်သွားတယ်အော်ခန္ဓာကငါတို့ရှင်းရှင်းလင်းလင်းလေးပြတာပါလားခန္ဓာကရှင်းရှင်းလင်းလင်းလေးပြပေမဲ့ယောဂီများနားလည်အောင်စကလုံးนี่ตုံးยินตုံးยินเนี่ยชุบกูน่ะเนาะขณะผิดเสียยั่วๆลีเว้ยอะล่ะนี่บลูตั้วจ๋ามะเลยสรเลยขณะเสียรอยี้อ่ะฮ้อมั้ยอุชินุงอ่ะชินลิ้นมั้ยซุยนี่จ๋ามั้ยเนี่ยเตียนะเตียนะโหเนสะเตียนะดังนั้นแกจะแกจะติดโหนิพพานยัดนะเลยชินသင်္ခါရတရားအနိစ္စဉာဏ်မှပဲရပါ။နိဗ္ဗာန်ရခြင်းရင်ဆရာတော်ကြီးတရားနာတော့မယ်စိတ်ဝင်စားပြီးတော့နာတော့အရန်အကျိုးများတယ်။နိဗ္ဗာန်ကိုရခြင်းရင်နိဗ္ဗာန်ကသောတပန်နိဗ္ဗာန်တထခာနိဗ္ဗာန်အနာဂါနိဗ္ဗာန်ယဟန္တာနိဗ္ဗာန်လို့သူနိဗ္ဗာန်လေးတဲ့သူမရှိဘူးလား။ရှိပါတယ်ခင်ဗျာ။ဘယ်နိဗ္ဗာန်ပဲရခြင်းရခြင်းနဲ့ဘာဟုဘာမြင်မှသင်္ခါရဘာမြင်မှအနိစ္စမြင်မှ
မယုံရင်လေယောဂီများရဲ့လုပ်ဖို့ကံဖက်တငယ်ချင်းနေနဲ့ဆွေးနွေးကြည့်မနေ့ကတည်တဲ့အသည့်နဲ့ဒီနေ့အသည့်နဲ့တို့သွားဆွေးနွေးယောဂီတို့ညာနဲ့တို့နဲ့ကွာပါကြံတို့ရှုမှတော့ဒီအထေခန္ဓာကြီးအတုံးခဲကြီးရဲ့နာလာရဲ့အဆုံးကျင်နာရဲ့အဆုံးကိုသူလိုက်နေလိမ့်မယ်ဒါမဟုတ်လို့ဟာဆိုဟုတ်တော့ဟုတ်တယ်ဒါပေမဲ့လုတ်တဲ့ညီနေနဲ့မားနေတယ်ဒါဒီမှာအဖြေပေါ်ပြီနော်ဘာဟုဘာမြင်ရမယ်သင်္ခါရတရားကိုအနစ်တဉာဏ်မှရမယ်လို့ဆိုတာသောသောစီစီမှတ်ဆိုစောစောစီစီမှတ်ဆိုတရားမဝင်ခင်ကတိဖို့လိုတယ်ဒီအတိမရရုပ်အချိန်တနာကြီးဆိုနေနေတာမဟုတ်ဘူးတို့ပေးရတဲ့အချိန်ကတရက်ဆိုနေပေးရတယ်အဲ့ဒီမှာထိုက်ထိုက်တန်တန်လေးဖြစ်ဖို့အရေးမကြီးဘူးလားကြီးပါတယ်ဗျာငရုပ်ဆိုကြီးလှဲစီကျိတ်တဲ့ဆိုရင်ကျိတ်လှဲ့နေနေနှမ်းလဲမထဲပဲစီလဲမတွေ့စီတဲ့အချိန်ကုန်တာဗောဟုတ်တယ်မလားအပဲတို့နှမ်းတို့တော့ကျိတ်တစ်ချက်ကျိတ်ရင်တစ်ချက်အဲ့ဒီစီလေးထွက်မှသူကအတိတ်ပဲရှိသလိုပဲတဲ့နည်းနည်းလှုပ်ရင်နည်းနည်းဟောပြမယ်ဥမာခကြီးလမ်းထပြီးတော့သွားပြီဆိုတာတစ်ဖာလုံးမဲရောက်ရောက်နှစ်ဖာလုံးမဲရောက်ရောက်သွားနေတဲ့သူကခကြီးမရောက်ဘူးလားမရောက်ပါဘူးဗျာဒါဆိုရင်လမ်းဆုံးရင်ဘာတွေ့မလဲမတွေ့ပါဘူးဗျာတေးကြလားဥစဉ်ကနေဒီကနေပြီးတော့မြန်မာပြည်ပြန်ချင်းနေစင်ကာပူလေရင်ခွင့်ရှိပြီးတော့အဲလေမြန်တွေ့တဲ့လေမြန်ကောက်ချီသွားမယ်ရောက်မလားမရောက်ပါဘူးဗျာသူလိုင်းနေဒီဘဲကောင်ကစုံစားရအောင်မလီဟုတ်တယ်မလားလမ်းဆုံးရင်ရွာရောက်မလို့ရမ်းမလို့နဲ့တော့ကိုလူရင်နဲ့ရွာမဟုတ်ပဲနဲ့တခြားနေရာဖြစ်သွားတတ်တယ်။ဒါကြောင့်လမ်းမှန်ရဖို့တဲ့မြေပုံမပြောက်ဖို့အရေးမကြီးဘူးလား။ရှိပါရဲ့ပါဗျာ။တခါရတရားကိုမိစ္ဆာဉာဏ်မှရတယ်။အဲဒီတော့ဟောနိဗ္ဗာန်ရဖို့အရေးရတယ်။ဒါကြတဲ့သင်္ခါရတရားအနိစ္စဉာဏ်မှရမယ်။သိတာဟုတ်။အဲ့ငါတို့ပါဠိတော်မှာပါဠိတော်ရည်ရွယ်နေတယ်ဒကာဓမ္မတွေလုံးနဲ့နားလည်မှာဆိုတော့မြန်မာလူပြန်ပြောနော်သောဝဒဝိသေတိသင်္ခါရနိစ္စသောပက္ခသောဝဒစဉ်စသောသောပုဂ္ဂိုလ်ကိဉ္စိသင်္ခါရသဒ္ဓုသောသင်္ခါရရောနိစ္စသောနိစ္စအပ္ပက္ခသောဉာဏ်တွေတဲ့ပုဂ္ဂိုလ်ဟာအနုရောမခန္ဓာသစ္စာလေးပါးကိုသိရတော့အနုရောဂိကာယသစ္စာလေးပါးကိုသိရတော့ခန္ဓာနှစ်တဲ့ရှင်ညာနှစ်ထားပါလေသံဃာနာရတော့ပြည့်စုံလေ Oh sorry sorry သစ္စာလေးဒါမနည်းဟောတာနော်အခုဟောမှာအနိစ္စနဲ့အနိစ္စလက္ခဏာလေးဒါကြောင့်ထင်ပါလေအဲ့ဒီဟာမနည်းဟောခဲ့ပြီပြီနော်အခုပြောမှာအနိစ္စနဲ့အနိစ္စလက္ခဏာနော်အနိစ္စနဲ့လက္ခဏာဧကမဟာကဏိတောဘုကုဆောင်ပြာကြီးအမရဂောယုမင်္ဂလာကြီးတာဓမ္မယုံကြည်ပေါ်တွင်26ရက်တလ60ခုနှစ်၌ဘောကြားဆုံးမတော်မူသောရှင်ခေမကယဟန်ဥပမာပြအပတ်နှစ်အနေစာနှင့်အနေစာလက္ခဏာတရားတော်ကာယဒိဋ္ဌိပြည့်တယ်မှတ်ကြဓမ္မဒိဋ္ဌိရလာလို့ရှိရင်တက္ကာယဒိဋ္ဌိမိစ္ဆာဒိဋ္ဌိကုန်ပြတ်တာဓမ္မဒိဋ္ဌိလာလို့ရှိရင်တက္ကာယဒိဋ္ဌိနဲ့မိစ္ဆာဒိဋ္ဌိကုန်ပြတ်တကယ်ရမ်းပြုတ်သွားမယ်ဆိုလို့ရှိရင်ဘောဓဘံဒီတယ်ပေါ့နေရဟုတ်ပြီစားပြီလာတဲ့ညီငယ်ညီမငယ်တွေဦးလေးအတော်တွေအကူအမတွေအားလုံးဘာလိုချင်လို့ဒီမှာလာပြီးကြိုးစားတာလို့နိဗ္ဗာန်အနိဗ္ဗာန်ပေါ့နော်နိဗ္ဗာန်လိုချင်တယ်ဟုတ်ပြီသောတပန်နိဗ္ဗာန်ရမှတရကံအနာကံယဟန္တာဖြစ်မယ်လीနိဗ္ဗာန်ကိုလိုချင်နေဆိုရင်ဟာဘယ်လိုလုပ်ရင်နိဗ္ဗာန်ရမှာလဲတို့စင်ကာပူမှာလာပြီးအလုပ်လုပ်စားတယ်မလုပ်စားခင်ဟိတ်စင်ကာပူသွားမယ်လို့ရည်ရွယ်ချက်မရှိဘဲထွက်လာတာမဟုတ်ဘူးနော်စင်ကာပူဘယ်လိုသွားရလဲငါရထားတဲ့ဘွဲနဲ့ဘာအလုပ်တွေရမလဲဘသူရှိတယ်လဲဘာလို့မလဲသူမလားမစုံစမ်းရဘူးလားအဲ့ခါကျမှစင်ကာပူနိုင်ငံငါဗမာနေမလဲဗမာထိုင်မလဲလာကြမလားအဲ့လိုစုံစမ်းပြီးမှထွက်လာပြီးအလုပ်လုပ်ရတာလीဒီမှာလည်းပဲလာတရားနဲ့သောတပန်ဘာဖြစ်ရင်သောတပန်တည်မလဲဒါဒီသိဖို့လိုတယ်သောတပန်ဆိုတာဘယ်လိုလဲသောတပန်ရဲ့အင်္ဂါယသောတပန်စံစားခံစားရမယ့်အခြေအနေဒါလေးတွေမသိဘဲနဲ့သောတပန်မဖြစ်ရှင်ဘူးဟုတ်တယ်မလားသောတပန်ဖြစ်ရှင်တယ်ဆိုတာဘာဖြစ်လို့တော့ဆိုတော့သောတပန်ဟာနော်ဒိဋ္ဌိနဲ့ဝိစီကိစ္စပြုတ်တယ်ဒိတရဏဂုံ၃ပါးမြဲတယ်သီလမြဲတယ်အဲ့ဒါသောတပန်နောက်ဆုံးတစ်ချက်သိရမှာလူပြည်နဲ့အပယ်၄ပါးသွားစရာမလိုတော့ဘူးနတ်ပြည်၆ထပ်ကနေကျွတ်တန်းဝင်မယ်ဟာဒါဆိုသိကောင်းတဲ့အလုပ်ပဲဆိုတော့အဲ့လိုလှုပ်ရှင်တဲ့ဆန္ဒရှိမှသောတပန်ဘာဖြစ်ရင်သောတပန်တည်မလဲဆိုတဲ့သောတပန်ဖြစ်ကြောင်းကိုတေးချာသဘောကျမှဒီတရားကိုလှုပ်ရှင်တာနော်သောတပန်ရဲ့အင်္ဂါယသောတပန်ရဲ့အရာတာလေးမသိဘဲတောင်မလှုပ်ရှင်ဘူး
အဲ့တော့ဒါကိုဆရာတော်ဘုရားကြီးကပြောတယ်ဒါပေမဲ့ဒီကဓမ္မလေးဘာရင်ကြီးပါလိမ့်မယ်လို့ခဲတဲ့ခါကြလို့ရှင်းခြင်းသက္ကာယရိရှိဆိုတဲ့မိစ္ဆာရိရှိပြုတ်ကိုရေးကြည့်အဲ့တော့မိစ္ဆာရိရှိဆိုတဲ့သက္ကာယရိရှိမိစ္ဆာရိရှိမပြုတ်ကြပါကြောင့်ပါလိမ့်မယ်လို့ခဲတဲ့ခါကြတော့သမာဓိရှိမဖြစ်ဘူးဩဒိဋ္ဌိအကျယ်ချဲ့တော့62မျိုးရှိတယ်။အကျဉ်းချုပ်လိုက်တော့3မျိုးရှိတယ်။တက်ကာယဒိဋ္ဌိ၊တတ္တဒဒိဋ္ဌိနဲ့ဩစေဒဒိဋ္ဌိ။ညာတပရိညာလေးနဲ့သိအောင်လို့တကယ်လုံးငန်းခွင့်တရားထဲမှာတီးတန့်ဖြုတ်เสียရမလို့ဘူး။ဒီဘက်ကခန္ဓာညာရောက်လीရှုလိုက်တဲ့အခါမှာဓမ္မလမ်းကြောင်းပေါ်မှာတကယ်ဖြစ်ပြီးတကယ်ပြည့်တဲ့ပုံစံလေးတွေနဲ့တကယ်အနေစာရဲ့လက္ခဏာလေးကိုမြင်ရင်ဒီဒိဋ္ဌိ3မျိုးဓမ္မလမ်းကြောင်းပေါ်မှာသူ့အလိုလိုပြုတ်ပါလေ။တိတံကိုလည်းဖြုတ်ချာမလို့နော်အဲ့တော့တက်ကာယဒိဋ္ဌိတတ္တရာဒိဋ္ဌိအုတ်စေတာဒိဋ္ဌိတဲ့ဒီဒိဋ္ဌိ၃မျိုးပြုတ်ဖို့မလို့လားအဲဒီဒိဋ္ဌိ၃မျိုးပြုတ်လို့ရှိရင်တခြားတီမာလာသောတပန်တီမာလာသောတပန်တီမာအဲ့တော့ဆရာတော်ဘုရားကြီးကဟောတယ်ဒီဒိဋ္ဌိ၃မျိုးပြုတ်မှာလေတမာဒိဋ္ဌိလာလို့ရှိရင်တဲ့တက်ကာယဒိဋ္ဌိပြေးပါပြီတဲ့ခေါင်းဆောင်ဒိဋ္ဌိပြေးရင်ကြာနဲ့တတ္တရာအုတ်စေတာပါနောက်ကပါသွားမှာပဲဘာလာရင်တော့တမာဒိဋ္ဌိတမာကဘာလဲဒိဋ္ဌိကဘာလဲဆိုအဲ့စကားလုံးနေဒါကြောင့်စာထဲမှာပါတယ်ဝိပဿနာအားထုတ်မဲ့ယောဂီသည်တရားအားထုတ်မဲ့ယောဂီဝိပဿနာစကားလုံးများကိုနားလည်ရမည်ဟောနားမလည်ပဲလုံးလို့မရဘူးဒီအခွေသိကောင်းတာပဲလို့ဥစဉ်ပြေးလိုက်ပြီးယုတ်အိမ်မှာသွားနိုင်ရင်ဒီ definition လေးတွေအတိတ်ပဲလေးတွေမသိအလကားပဲဒါအရေးကြီးတယ်နော်ဒါပေမဲ့ဒီကဓမ္မလေးဟာတမာလေးတွေပြောင်းကြရဓမ္မကကူညီလို့ဒါကဓမ္မတွေကတတိယမစဉ်ညနဲ့တတိယတရားပညာတရားနဲ့ခန္ဓာကြည့်ကြမယ်ဆိုလို့ချင်းချင်းသမာဓိဖြစ်ပါလိမ့်မယ်မှန်ရဟဲ့မှတ်တာသလုံးချင်းသလုံးချင်းနော်တမာဓိဋ္ဌိဖြစ်ဖို့အတွက်ဆရာသမားကလည်းကူညီမယ်ရုပ်ရည်တမာကမှန်တာဒိဋ္ဌိကမြင်တာပြန်ပြောမယ်တမာကမှန်တာဒိဋ္ဌိကမြင်တာဒါဆိုရင်အမှန်မြင်ဖို့ဆရာသမားကလည်းကူညီလို့တဲ့ယောဂီသူတော်ရှင်များကလည်းတတိတရားတံပဇင်ညတရားတဲ့တတိဆိုတာတော့အမှားရနိုင်မှုသိနိုင်မှုတံပဇင်ညဆိုတာကပညာတတိရဲ့ပညာရဲ့ပေါင်းပြီးကြည့်ကြမယ်ဆိုရင်တမာဒိဋ္ဌိဖြစ်ပါလိမ့်မယ်တဲ့ပြန်ပြောမယ်နားလည်ရလားတမာဒိဋ္ဌိဖြစ်မှမိစ္ဆာဒိဋ္ဌိပြေးမယ်အမှန်မြင်မှသောတာပန်ဒီမယ်အမှန်မြင်ဖို့တဲ့ဆရာသမားကလည်းကူညီမယ်ယောဂီသူတော်ကောင်းကလည်းတတိတရားတံပဇင်ညတရားဆိုတဲ့ပညာတရားလေးနဲ့ခြုံကြမယ်ဆိုရင်တဲ့တမာဒိဋ္ဌိပါလေဖြစ်ပါလိမ့်မယ်တဲ့တမာဒိဋ္ဌိဖြစ်ဖို့ရည်ရည်ဓမ္မတွေကိုကိုယ်တိုင်ကြံစည်လို့ဖြစ်တဲ့ရေဖို့သူတို့မလားအမှန်မြင်မှုကိုယ့်အကူကြံစည်လို့မရဘူးတဲ့နော်ဖះနဲ့ပြည့်စစ်ကဗုဒ္ဓံကလွဲလို့မြည်သူတဦးတယောက်မှအမှန်မြင်ဖို့ကိုယ်တိုင်ကြံစီလို့မရဘူးတဲ့ဆရာသမားအတိအကျလိုပါတယ်တဲ့နော်ဒါဆိုအမှန်မြင်ဖို့အရေးကြီးကိုယ်တိုင်ကြံစီလို့ရမလားမရဘူးဘုရားနာမိတ်ဆရာတော်ဘုရားတော်မရမှာသမာဓိဖြစ်တဲ့ရေဆိုတဲ့စမှတ်ကြပါဘုရားဒါကြောင့်ဘုရားဝန်နေရင်ကြောင့်မှာဘုရားကောင်းနဲ့မကောင်းတဲ့သောတာပန်မတည်နိုင်ပါဘူးကွာ။ဘုရားကဟောတယ်။သစ္စာတရားမနာရလို့ရှိရင်လေသောတာပန်မတည်ပါဘူးကွာ။နှလုံးသစ္စာတရားနာရညာတော့လေသမာဓိရှိမဖြစ်လို့ရှိရင်လေသောတာပန်မတည်နိုင်ပါဘူးကွာ။သစ္စာတရားနာရရင်လည်းမပြီးသေးဘူး။သမာဓိဖြစ်တဲ့ဉာဏ်နဲ့သစ္စာဉာဏ်နဲ့ခန္ဓာကြည့်လိုက်တဲ့အခါကျလို့ရှိရင်သမာဓိဖြစ်တော့လည်းမြင်ဦးမှာပဲလို့သုံးနာပါလေမှတ်ရအောင်။ဒါကမြင်တော့မြင်ပါရဲ့မပွားများပြန်ဘူးဓမ္မအရဓမ္မပရိပတ်ဖြစ်တဲ့အလုပ်ကိုမပွားများပြန်ဘူးလို့ဆိုရလို့ရှိရင်လေသမာဓိအကျေဝါသောတာပန်မတည်နိုင်ဆိုတော့သောတာပန်တည်ခြင်းကြောင့်အင်းတို့ညာမှာ၄ပါးဟောပြီးထားတဲ့တွေ့ယနေ့တော့ပြင်ဓမ္မတွေဒါရကတော့သောတာပန်တည်ခြင်းအကြောင်းဘယ်နှခု၄ပါးပါဗျာ
ူတော်ကောင်းနဲ့ပေါင်းရမယ်သူတော်ကောင်းတရားကိုနာရမယ်မှန်မှန်ကန်ကန်နှလုံးသွင်းရမယ်ဆိုတာဟောနော်ခုနပြောရုပ်ပေါ်ရင်ရုပ်နာမ်ပေါ်ရင်နာမ်ဟုတ်တယ်မလားသင်္ခါရပေါ်ရင်သင်္ခါရအနေကြပေါ်ရင်အနေကြဒီလိုနှလုံးသွင်းမှန်ရမယ်နှလုံးသွင်းတော့မှန်မှားရဲ့တဲ့နောက်ပြီးတော့နော်အဲ့ဒီအလုပ်ကိုမပွားများရင်ရောရပါမလားမရဘူးတဲ့အဲ့ဒါတောတပန်တီချောင်းအင်္ဂါဥင်္ဂုတ်ထုံမှာဘယ်နှချက်တော့လေးချက်ပြတယ်တဲ့အေမကရောဘုရားကိုနားမှာအေမကရောဒါရကရောယန္တိ60ရောဘာရောတောတပန်တီတော့လေဆိုတဲ့ဥစ္စာသိရဖို့အရေးဟာဖြင့်ဩသမာဓိဖြစ်ဖြစ်လို့ပဲလို့သုံးချက်ချက်ကြားပါနော်ကိုင်းသမားလေးဖြစ်ရဖို့လေးလေးစားစားနဲ့ဒကာမလေးနားထောင်ကြလို့နားထောင်ကြလို့ဆိုတော့ဝိညာဏဘိက္ခုဘိက္ခုအနိစ္စာအနိစ္စာအနိစ္စာဝိညာဏဤပတ္တိသာယံဘိက္ခုသမာဓိရှိသမာပတ္တံနိဗ္ဗိတ္တိဒီလိုတိုင်းပါဠိတော်ကြီးမှာဟောပြီးဒီကလာထားပြန်ဘိက္ခုယံဘိက္ခုယံဝိညာဏမဲလို့သဏ္ဍာန်ဖြစ်တဲ့စိတ်ဟုတည်းများအနိစ္စအနိစ္စပဲဆိုစိတ်ကြံစိတ်ကိုအနိစ္စဖြစ်တဲ့စိတ်အနိစ္စအနိစ္စဝိညာဏံဒီဟောအနိစ္စဝိညာဉ်ပါလားအနိစ္စဝိညာဉ်ဆိုတာအနိစ္စပါလားလို့ပါဠိနဲ့ရှုကြပါဦးဒီစိတ်ကလေးရဲ့ပရမတ္ထစိတ်ကလေးပဲဒီစိတ်ကလေးကိုအော်အနိစ္စစိတ်ကလေးကြောက်ပြသွားတာလေမြင်လိုက်တော့ဩစိတ်ရှုမှမလဲအနိစ္စပါလားဟောမြင်သည်စိတ်ကြားသည်စိတ်နာသည်စိတ်စားသည်စိတ်ရာနာကောင်းသည်စိတ်နဲ့တွေးတော်စိတ်လို့တို့မှသင်္ခါရဘယ်နှမျိုးပေါ်လဲနော်6မျိုးပေါ်တော့ကတော့စိတ်ပဲတဲ့မြင်တယ်လို့သိတဲ့စိတ်ပဲတဲ့ဒါပေမဲ့သူဒီတိုင်းနေတာလားအနိစ္စရောက်သွားတာလားအနိစ္စပါပေါ်လာတာသင်္ခါရပြည့်သွားတာအနေအဆဟောမပေါ်လာတာတင်ခါတာပြည့်သွားတာအနေအဆပေါ်တော့ကတိကြားသိစိတ်လေးပဲတဲ့နားထောင်ကြည့်လိုက်ကြားလားပြည့်သွားတယ်နော်ရှိသေးလားဟောမရှိတာသူ့ရဲ့လက္ခဏာလေးပြသွားတယ်ဟုတ်တယ်မလားအဲအဲ့ဒါလေးဒေချာချာတော့ဖျားရှင်နေမယ်အဲ့တော့ပေါ်တော့ကတော့စိတ်ပဲတဲ့အဲ့ညာလေးနဲ့ကြည့်လိုက်တော့ तू ကစိတ်လားအနေအဆရောက်မဲ့တရားလေးလားအနေစာရောက်မဲ့တရားတွေပေါ်ပြီးရင်ဘာဖြစ်လဲအနေစာရောက်သွားတာပေါ့အဲ့ဒါကိုကိုလုံးတာလားသူ့သဘောလားသူ့သဘောအဲ့ဒါစောင့်ကြည့်ရမယ်စောင့်တာကတတိကြည့်တာကပညာတတိနဲ့ပညာလေးနဲ့ပေါင်းပြီးတော့ဘာလုပ်ရမလဲကြည့်ရမယ်နားထောင်ကြည့်အောင်စိတ်ဆိုတာအနေစာပါလားပေါ်လုံးကစိတ်နောက်ပြတာဒုတိယကားလို့ဆိုရင်ပြောင်းပြန်ပြီးပြသွားတာသူ့လက္ခဏာပြသွားဒါပြန်ပြတာကဝိညာဉ်စေနောက်ရဟန်းဆက်ကြည့်လိုက်တဲ့အခါကျတော့သူမမြဲတဲ့လက္ခဏာပြောက်ပြက်တဲ့လက္ခဏာဒါလေးကိုပြရတယ်။အဲဒီကလေးပြသွားတဲ့အခါကျတော့အနိစ္စဝိညာဉ်နဲ့ဒီပတ်တယ်။ဩဝိညာဉ်ဆိုတဲ့စရာအနိစ္စပါလားလို့သူကရှုလိုက်ပြီပါလေ။ဟောဝိညာဉ်ဆိုတာစပေါ်ပေါ်ရှင်းဝိညာဉ်စိတ်ပေါ့နော်။အမေဘက်ထဲမှာပရိသတ်တွေသွားနေတဲ့ကလလာရေကြည်ဘဝလေးကိုတို့ကဘာခေါ်ကြလဲ။ဝိညာဉ်လို့ခေါ်ကြတယ်ဝိညာဉ်။စပေါ်ပေါ်ချင်းပေါ့။အဲ့မြင်းနဲ့မျက်လုံးနဲ့အစင်းလိုက်တော့မြင်သည်စိတ်ဝိညာဉ်နာသည်စိတ်ဝိညာဉ်ကြားသည်စိတ်ဝိညာဉ်စားသည်စိတ်ဝိညာဉ်ရာနာကောင်းသည်စိတ်ဝိညာဉ်တွေးတော်စိတ်ဝိညာဉ်ဟောဝိညာဉ်နဲ့လည်းသုံးတာပဲသင်္ခါရနဲ့လည်းသုံးတယ်စိတ်နဲ့လည်းသုံးတယ်ခန္ဓာနဲ့လည်းသုံးတယ်မသုံးလားနည်းမျိုးဆိုဒါကပဲသုံးသွားတာပဲပေါ်တော့ကတော့တိစိတ်ဝိညာဉ်လေးပဲတဲ့ဒါပေမဲ့သူ့ကိုတကယ်ကြည့်လိုက်တော့သူဒီသူ့ရဲ့တက်တန်းကတင့်နဲ့နှစ်ပဲတင့်မှာပေါ်တဲ့နှစ်မှာပြတ်သွားပြီဟုတ်တယ်မလားဒါဆိုရင်ဥပမာပြောတာပေါ့နော်ထက်ခနဲ့ပေါ်လာတဲ့အတန်လေးကြားလဲကြားပြီးတော့ပဲပြက်သွားပေါ်လာတာထက်ခနဲ့ပေါ်လာတာကသင်္ခါရပြက်သွားတာကအနေအဆအဲ့ဒီအနေအဆတွေကမနာထောင်ကြည့်လိုက်ပါဦးရှိသေးလားရှိပါဘူးသူ့ရဲ့လက္ခဏာပြသွားတယ်ဟောလက္ခဏာပြသွားမီးရဲ့လက္ခဏာကပူတယ်နော်ရေခဲရဲ့လက္ခဏာကအေးတယ်ဒါဆိုအနေအဆရဲ့လက္ခဏာကဖြစ်ပြီးရင်မရှိတော့ဘူးဟဲ့ပြက်သွားမှုဖြစ်ပြီးရင်ဖြစ်တာကသင်္ခါရပြက်တာကအနေအဆအဲ့ညာလေးမှာမရှိနားထောင်ကြည့်ယောဂီတို့ဦးဇင်းခေါ်လိုက်မယ်ယောဂီတို့ပြက်သွားတယ်ပြက်သွားလို့ဗာလဲမရှိတော့ဟုတ်လားပြက်သွားတာကအနေအဆမရှိတာကအနေအဆရဲ့လက္ခဏာမရှိဘူးလို့သိတာကညာ
Yiji no. Di de chedi lekamanka. The get lekamanga. Nere nyamanga ji agon lekamanga. Di pe dan lo jolo me yaw no. Da lo jolo me yaw da. Da phaya ho de de tanai ne usho kai pya me. Ayan tan mo shi da. Di ha chang di khwe le o le twa li ya ma memory state ne the da. Tin khara anisa mi yaw ji ye. Anisa ne anisa lakkhana ye. Ma ne phyan shin me khwe tong khwe lo mo pat le na. Nyam ma to de a chain mi phong se. Ayan to de twa me. Lo le lo da twa me no. Obi, that's it. Then that's how. Nigga, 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 မပြတ်နဲ့ဟိုမရှိတာမလို့တော့တချက်အပြတ်နဲ့ကြည့်မယ်ယောဂီတို့ပြတ်သွားပြတ်သွားနော်ဒါဆိုတကယ်ပြတ်တာကိုတကယ်ပြတ်တယ်လို့ယောဂီမြင်တော့အမှားမြင်လားအမှားမြင်လားအမှားမြင်ပါဘူးဟုတ်တယ်မလားအမှန်ယောဂီတို့ပြတ်တယ်ဒါပေမဲ့အပြတ်မှာတင်းတင်းမီမနေနဲ့တဲ့အနေစားနဲ့မတင်းနေနဲ့သူရဲ့လက္ခဏာအထိသွားလိုက်တော့ယောဂီတို့ပြတ်လဲပြတ်သွားတယ်ရှိလဲမရှိတော့အတကယ်မရှိတာကိုယောဂီကတကယ်မရှိဘူးလို
ကြည့်လိုက်ပါရှိတော့ပညာလေးနဲ့ကြည့်တာမရှိတာဘူးမရှိဘူးဆိုတော့အမားမြင်ဝင်တဲ့တမာဒိဋ္ဌိလေအဲ့ဒါပဲတမာဒိဋ္ဌိကယောဂီတို့ဆိုပြီးပေါ်လာတာလေးကသင်္ခါရသူဒီလိုပြောနေအတန်ပေါ့အဲ့ဒါသင်္ခါရလေးပေါ်တယ်အဲ့သင်္ခါရလေးယောဂီတို့ပြက်တယ်ပြက်လဲပြက်ကောရှိလားမရှိတော့ဘူးမရှိတော့တာကိုညာနဲ့ဆင်ကြည့်တော့အဲ့ဒါပညာနဲ့ကြည့်တော့ပညာနဲ့ကြည့်လိုက်တော့မရှိတာတွေ့တယ်ပေါ်လာတာသင်္ခါရပြက်သွားတာအနေစားဘာသင်္ခါရကြာတိစိတ်သင်္ခါရဘောဓမာပေါ်လာတာသင်္ခါရပြက်သွားတာအနေစားမရှိတာအနေစားရဲ့လက္ခဏာမရှိဘူးလို့သိတာကညာရိုးရိုးညာမဟုတ်ဘူးနော်ဝိပဿနာတမာဓိဋ္ဌိညာအဲ့ဒါမလေးအဲ့ဒါတကယ်အမြင့်ဆုံးညာဝိပဿနာတမာဓိဋ္ဌိညာအဲ့ဝိပဿနာတမာဓိဋ္ဌိကမနေ့ပြန်ရှင်းမဲ့ကိစ္စလေးဘယ်တော့တန်ဖိုးရှိသွားလဲဒီလိုမျိုးတရားမျိုးနဲ့ဆရာတော်ဘုရားကြီးမနာမိလို့ဒါကိုရှုမိမှာမဟုတ်ဘူးဇာတိစိပြက်ဒါပဲလားဟုတ်မလားဇာတိစိပြက်နာတိစိပြက်ဆိုအဲ့ဒါတတိပဋ္ဌာန်အစိမ့်မဲ့ရှိတာပေါ့တတိပဋ္ဌာန်တတိပဋ္ဌာန်ဘာဝနာနဲ့ဘာဝနာလမ်းဆုံးထိသို့သွားရမှာလေဟုတ်မလားအနိစ္စစိတ်ကိုအနိစ္စစိတ်ကိုအမှန်ကမြင်လိုက်တယ်ရှင်ဖြင့်တမာရိဋ္ဌိဖြစ်ပါဟုတ်တကယ်အနိစ္စရောက်သွားတာဒီကိုတကယ်အနိစ္စရောက်တယ်ပါဠိလိုဆိုအနိစ္စပေါ့မြန်မာလိုပြောရင်တကယ်ပြက်သွားတာကိုတကယ်ပြက်သွားတယ်လို့မြင်တော့အမှန်မြင်လားအမှန်မြင်လားအမှန်မြင်ပါအဲ့ဒါတမာဒိဋ္ဌိပဲအမှန်မြင်တယ်တဲ့ပြင်ရမိတ်တဲ့ဒီသင်ပြေပြီတော့ရတယ်ဒါပြန်နဲ့အလုံးတကာဓမ္မတို့ကုက္ကန္နာကိုလည်းမှာကြရတဲ့စိတ်လေးပေါ်လာတယ်။ဝိညာဉ်တဲ့စိတ်လေးသွားတဲ့စိတ်လေးပေါ်လာတယ်။ဒုက္ခနဲ့ပေါ်လာတာလေးကိုလည်းစေတကတက်တုကဖြတ်ခံရရဲ့။ဘယ်နဲ့ကြရတဲ့စိတ်လေးရှိမရှိသိလဲ။ဘာတွေ့လဲ။မရှိတာပဲတွေ့။မရှိတာပဲတွေ့လို့ဩစိတ်ရှိတဲ့နေရာလေးကပေါ်လုံးကစိတ်ကြည့်တော့မရှိတာတွေ့။ပေါ်လုံးကရှိနေတဲ့အခါကျမရှိတာတွေ့တော့ဩစိတ်မရှိတာဘာလဲတော့စိတ်ဟာဘယ်နဲ့စိတ်ပေါ်နိုင်တော့မြင်သည်စိတ်ကြားသည်စိတ်နံသည်စိတ်စားသည်စိတ်ယာနာကောင်းသည်စိတ်တွေးတော်စိတ်လို့ဘယ်နှမျိုးပေါ်နိုင်တော့၆မျိုးပါဗျာတပြိုင်တည်းလားအကြောင်းတိုင်းမှာလားအကြောင်းတိုင်းမှာပါဗျာပေါ်တော့ကတော့စိတ်ပဲတဲ့ပေါ်တော့ကတော့စိတ်ပဲတကယ်တော့တတိလေးနဲ့ပညာလေးနဲ့စောင့်ကြည့်တော့သူ့ရဲ့တက်တန်းလေးကတော့သူဒီဘာရောက်သွားတော့အနေအဆရောက်သွားတယ်အနေအဆရောက်တဲ့တရားလေးရှိသလားမရှိတော့မရှိတော့ဘူးတဲ့မရှိတာကိုသိတာဘယ်လိုလဲညံဆိုဟောစိတ်ဟာမရှိတာပဲလို့မသိဘူးလားအဲစိတ်ဟာဆိုတာကဖြစ်တာသိမရှိတာပဲလို့သိတာကစိတ်ဖြစ်တာသိဟောစိတ်ဟာမရှိတာပဲကိုလို့သိလို့ရှိရင်ဖြင့်နိမိတ်တန်တာပြည့်တဲ့စိတ်ကမရှိတာသိခဲ့ပြင်းပြင်းအဲဒါကကြာကြာတက်တို့သမာဓိရှိမှတကယ်ဖြစ်တယ်နော်ဒီပြည့်ရဲ့ဉာဏ်နဲ့ခဲ့တဲ့ခါကျမရှိတော့ဒါပြန်အော်စိတ်ဆိုတဲ့ဆက်ဖြစ်တယ်ဒီလိုမရှိတာ
ရှိတာတွေ့စိတ်မရှိတာတွေ့ရဲ့ဆိုတဲ့ပြင်ဟောဒီမရှိတဲ့တရားကိုမရှိဘူးလို့တွေ့ခြင်းကြောင့်လက်အမှန်တွေ့တာပဲလို့ဆိုတော့ရအမှန်သိတာပဲလို့ဖြစ်သွားတော့ရတာယံဟောဒီသမာဓိတရားဤလို့စိတ်မရှိတာကိုမြင်ခြင်းသမားရည်သမားရည်မဲ့ကံကြီးဒီဟောဒီကြီးကဲစိတ်ကတကယ်မရှိဘူးဖြစ်သွားတဲ့သဘောတွေကိုမရှိဘူးလို့တွေးလိုက်တဲ့ယောဂီဒီအမှားမြင်လားအမှားမြင်လားမှန်ပါတယ်အဲ့ဒီထိနားလေရဲ့လားကဲတစ်ချိန်ဖြတ်မယ်နော်ပြန်စုပြန်ရောပြီးမှပြန်နာမယ်အရန်အရေးကြီးတာတွေကြံနေတယ်နော်စိတ်ဝင်စားစွာနာပါတိတ်အရေးမကြီးရင်မပြန်မှန်းနဲ့တိတ်ဒါမှအရေးကြီးခန်းလေးတွေပြောကြရရှိလို့နော်ဝေဒနာကိုဘယ်လိုရှုမလဲတိုက်လိုက်ဘယ်လိုရှုမလဲခွာပြီးတော့ဘယ်လိုရှုမလဲပြစ်ဆုတ်ပံတဲတဲ့ကြအောင်ဘယ်လိုရှုရမလဲပစ္စုပန်တဲ့ရတဲ့နဲ့မမုန်းတာကဘာကြောင့်လဲပစ္စုပန်တဲ့ပြီးမုန်းအောင်ဘယ်လိုလုပ်မလဲအများကြီးပြောကြကြံနေတယ်နော်အဲဒီမှာဘာမှမရှိသေးဘူးရှေ့ပိုင်းလေးမှာဟောပဲရှိသေးတယ်နော်အဲ9မိနစ်ပဲရှိသေးတယ်မိနစ်45မိနစ်ရှင်းရမှာတန်ဖိုးရှိတဲ့စကလုံးနေပြီပဲတို့ဘဝတန်တရားမှာမသေးမရှင်းဒီတရားကိုလုံးကြမှာအဲ့တော့ဒီအတိလေးတွေရသွားရင်အရင်တန်ဖိုးရှိပါတယ်ဥရှင်ကတော်တော်များများနှစ်9နှစ်လောက်ရှားပွေထားတာကိုခဏလေးနဲ့ရသွားမှာနော်အဲ့ဥရှင်တို့ရဲ့နော်ဆရာတော်ဖျားကြီးရဲ့တစ္ဆာတရားလေးယောဂီပဲနာတတ်အောင်တည်တည်ချာချာနာဖို့အရေးကြီးတယ်။ကဲပြန်ပြောမယ်။ဘာသူများပြုပြင်လို့ဖြစ်ပေါ်လာတာဘာတရားသင်္ခါရတရားပြည့်သွားတာဘာလို့အနေစာအဲ့ဒီအနေစာရောက်သွားတဲ့ဇာတိစိတ်နာတိစိတ်နာဇာတိစိတ်ရန်တာကောင်းတိစိတ်ပေါ်တုံးကတော့စိတ်ပဲတဲ့ကြည့်လိုက်တော့ရှိတာတွေ့သလားမရှိတာတွေ့လားရှိတာပြည့်သွားတာကအနေစာမရှိတာကအနေစာရဲ့လက္ခဏာမရှိတော့ဘူးလို့သိတာကညာအဲ့ဒါဝိပဿနာတမာဓိဋ္ဌိဉာဏ်ဟုတ်တယ်မလားဒါဆိုရင်စိတ်ကိုသိရမလားစိတ်ရဲ့အနေစာလားစိတ်ရဲ့အနေစာပါအဲဒီမှာအဖြေတစ်ခုပေါ်ပြီနော်အဖြေတစ်ခုပေါ်ပြီရုပ်တို့နာတာကျင်တာကြိုက်တာခဲတာကိုရှုမှတ်နေခြင်းဒီပြစ္ဆုတ်ပံတဲမဲ့တဲ့ဦးဇင်းလေးမှာတဘာဝကြကြပြမယ်ဘယ်ဟာကိုရှုရမလဲအရှုခံကဘယ်မှာလဲအရှုညာကဘာမှာလဲဆိုတာဒီနေ့အဖြေတစ်ခုထုတ်ရမှာနော်ကြည့်အခု3နာရီခွဲပြီဆိုတော့7နာရီခွဲတက်တော့ရုပ်7နာရီထိုးဟောပြီးပြီဆိုတော့ခဏအနားယူရအောင်နော်ဒါပေမဲ့ဦးဇင်းကျောင်းမှာဆိုတော့မနာဘူးဒီလိုအလုပ်ပေးဆိုဒပလိတ်တဲဆွဲတာဦးဇင်းကတမာတိလေးနဲ့နော်ဒါပေမဲ့ဒီမှာအနားပေးအောင်မယ်ကဲလက်အုပ်လေးရှိတာနော်ပြီးမှပြန်ဆက်မယ်အခုလိုတစ္ဆာတရားလေးတွေနာကြားတဲ့ကုသိုလ်ကစေတနာကြောင့်အမှန်မြင်ပြီးတော့အမားတွေပြောင်းပြီးတော့ဒီစခန်းပွဲအတွင်းမှာပဲဒီသာသနာတော်အတွင်းမှာပဲသောတာပန်နိဗ္ဗာန်တဏ္ဍာနိဗ္ဗာန်အနာဂါနိဗ္ဗာန်ယဟန္တာနိဗ္ဗာန်ရရှိနိုင်တဲ့သူတော်စီသူတော်ကောင်းယောဂီများဖြစ်နိုင်ကြပါစေကဲခဏနားကြယောဂီဟောရပြောရတာပြန်မနဲ့